ဖောင်ဖြတ်ပြီးအလုံးလုံးတဲ့သူသို့မဟုတ်ဖိလစ်မောင်ကဘာပေါ်မှာရှိကြတဲ့တကြွယ်တထေးဆိုတဲ့သူတွေမှာတူညီတဲ့အချက်တစ်ခုရှိနေကြပါတယ်။တကြွယ်တထေးဖြစ်တဲ့ပုံသေးနီးလို့တောင်ပြောရမလို့ဖြစ်နေပါတယ်။တကြွယ်တထေးဖြစ်တဲ့သူဟာစင်ရဲဘူးရမယ်ဆိုတာပါပဲ။တကြွယ်တထေးတော်တော်များများဟာစင်ရဲတဲ့မိသားစုကနေပေါက်ဖွားလာခဲ့ကြသူတွေဖြစ်ပြီးသူတို့ရဲ့ကြိုးစားအားထုတ်မှုစဉ်စားတွေးခေါ်မှုတွေကြောင့်တန်းကြွယ်တထေးကြီးတွေဖြစ်လာခဲ့ကြတာပါ။တကြွယ်တထေးဖြစ်လို့တဲ့လူဟာကြိုတင်ခံမှန်းနိုင်ရမယ်။လာမယ့်ကာလမှာဘာတွေဖြစ်လာမယ်ဆိုတာကိုကြိုတင်သိမြင်နိုင်စွမ်းရှိပြီးမိမိလှုပ်ဆောင်နေတဲ့လုပ်ငန်းကိုတည်ချစွာထိန်းသိမ်းနိုင်ခဲ့မယ်ဆိုရင်ချမ်းသာကြွယ်ဝတဲ့ပုံကိုယ်တွေဖြစ်လာနိုင်ပါတယ်။ကျွန်တော်အခုမိတ်ဆက်ပေးချင်တာကတော့မြန်မာလူမျိုးတကြွယ်တထေးကြီးတူပါမြန်မာရီတော်တော်များများလည်းသိထားကြတဲ့လူတော်တယောက်အကြောင်းပါသူကတော့ကိုဖိလစ်မောင်လို့ခေါ်တဲ့ဆူရှီတထေးတူဖြစ်ပြီးအမေရိကမှာအောင်မြင်နေတဲ့သူတယောက်လည်းဖြစ်ပါတယ်အခုဆိုရင်သူပိုင်ဆိုင်တဲ့ Hee Shaw Sushi Company ဟာအမေရိကန်ပြည်ထောင်စုရဲ့ပြည်နယ်ပေါင်း30မှာစိုင်ပေါင်း500ကျော်အထိဖွင့်လှစ်ထားနိုင်ခဲ့ပါတယ်သူကုမ္ပဏီမှာဝန်ထမ်းပေါင်း1500ကျော်ရှိနေပါတယ်။သူဟာလဲတကြွယ်တထေးပုံသေးနီးအတိုင်းဆင်းရဲတဲ့မိသားစုကမွေးဖွားလာခဲ့တဲ့သူတဦးဖြစ်ပြီးအမေရိကကိုစားရောက်တဲ့အချိန်မှာ $73သာရှိခဲ့သူတဦးဖြစ်ပါတယ်။1989ခုနှစ်မှာမြန်မာပြည်ကနေထိုင်ဝမ်ကိုရောက်ရှိခဲ့ပြီးထိုင်ဝမ်ကနေအမေရိကန်ပြည်ထောင်စုကို1989ခုနှစ်မှာစတင်ရောက်ရှိခဲ့သူဖြစ်ပါတယ်။အမေရိကရောက်ခါစားမှာတငယ်ချင်းတယောက်စီမှာခိတတဲခုနေထိုင်ခဲ့ပြီးဘဝကိုစတင်ခဲ့သူလည်းဖြစ်ပါတယ်။တငယ်ချင်းကလည်းမိဘအထောက်အပံ့နဲ့ကြောင်းတက်နေရသူဖြစ်တော့သူ့ကိုနေစရာနဲ့အလုပ်ကိုပဲရှာဖွေပေးနိုင်ခဲ့ပါတယ်။ငွေရေးကြေးရေးနဲ့တော့ကူညီမှုတွေလုံးဆောင်မပေးနိုင်ခဲ့ပါဘူး။ကိုဖိလစ်မောင်ဟာအမေရိကရောက်ခါစားမှာတနေ့16နာရီအထိအလုပ်လုပ်ခဲ့ပြီးတစ်ခါတလေ24နာရီအထိအလုပ်လုပ်ခဲ့သူလည်းဖြစ်ပါတယ်အမေရိကမှာ24နာရီကိုဖိလစ်မောင်အဓိကလှုပ်ဆောင်ခြင်းနဲ့လုပ်ငန်းကတော့အစားအသောက်နဲ့ပတ်သက်တဲ့လုပ်ငန်းတွေပါကဘာကျော်မက်ဒေါ်နယ်တို့လိုပုံစံမျိုးနိုင်ငံတကာမှာစားသောက်ဆိုင်တွေဖွင့်ခြင်းနဲ့ဆန္ဒရှိသူတယောက်ဖြစ်ပါတယ်မက်ဒေါ်နယ်ဆိုတဲ့ကုမ္ပဏီကလူတွေအမြင်မှာဟမ်ဘာဂါရောင်တဲ့ကုမ္ပဏီလို့သိထားကြပေမဲ့သူတကယ်ရောင်းနေတာကစိုက်နမည်နဲ့ဤပညာပါ franchise လို့ခေါ်တဲ့နာမည်နဲ့ဤပညာရောင်းတဲ့လုပ်ငန်းတစ်မျိုးပါကိုဖိလစ်မောင်လုပ်ချင်တဲ့အစားအသောက်လုပ်ငန်းက franchise ပုံစံမျိုးပါဒါပေမဲ့ငွေအရင်းဤအရန်များနေတော့မလုပ်နိုင်ဘူးဖြစ်နေတယ်ဒီတော့အချိန်တိုတိုနဲ့ငွေများများရနိုင်မဲ့ real estate အိမ်အယောင်အဝယ်ပွဲစားလုပ်ငန်းကိုလုပ်ကင်ခဲ့ပါတယ်အိမ်ရောင်းဝယ်ပွဲစားလုပ်ငန်းကိုလုပ်ကိုင်နိုင်ဖို့သင်တန်းတွေတက်ခဲ့ရတယ်။ license လည်းရယူခဲ့ပါတယ်။ license ရပြီးတာနဲ့အလုပ်ကိုစူးစမ်းလုပ်ကိုင်ပြီးသူလုပ်ချင်နေတဲ့လုပ်ငန်းတွေလှုပ်ဆောင်နိုင်ဖို့ငွေစုခဲ့ပါတယ်။ကိုဖိလစ်မောင်ကလုပ်ငန်းတစ်ခုကိုစလုပ်ပြီးဆိုရင်နောက်ပြန်ဆုတ်တက်တဲ့လူမျိုးမဟုတ်ဘဲဖောင်ဖြတ်ပြီးအလုပ်လုပ်တတ်တဲ့လူမျိုးဖြစ်ပါတယ်။ဂျပန်လူမျိုးတဦးဖြစ်တဲ့လီယူဂျီအီရှိဆိုတဲ့လူကြောင့်အမေရိကမှာဆူရှီစားတဲ့လူကြီးများပြီးဆူရှီလုပ်ငန်းအောင်မြင်လာတဲ့အချိန်မှာကိုဖိလစ်မောင်လည်းဆူရှီလုပ်ငန်းကိုစတင်လုပ်ခိုင်းခဲ့ပါတယ်ကိုဖိလစ်မောင်ကဆူရှီလုပ်ငန်းကိုလုပ်ကိုင်ဖို့ဆူရှီဆိုတာဘာမှမသိသေးတဲ့အမေရိကန်နိုင်ငံအရှေ့ပိုင်းဒေသမှာရှိတဲ့ရှာလတ်ဆိုတဲ့မြို့ကိုရွေးချယ်ခဲ့ပါတယ်သူရွေးချယ်တဲ့မြို့ဟာတင်းငယ်တဲ့ရာသီဥတုမျှတာတဲ့ရင်ကျေးတဲ့လူတွေလည်းများတယ်ဘဏ်လုပ်ငန်းတွေလည်းအားကောင်းတဲ့မျိုးဖြစ်တဲ့အတွက်သူလိုအပ်တဲ့အရင်းနှီးတွေကိုလည်းချီးယူနိုင်လိမ့်မယ်အရှင်နဲ့ရွေးချယ်ခဲ့တာပါအမေရိကန်ဘဏ်တွေကငွေချီးရင်ကုမ္ပဏီတစ်ခုရဲ့အောင်မြင်ခဲ့တဲ့သမိုင်းအပေါင်ထားမဲ့ပစ္စည်းတွေကိုပဲကြည့်ကြတာပါဒါကြောင့်ကိုဖိလစ်မောင်မှန်းချက်နဲ့နှမ်းထွက်မကိုက်ဖြစ်ခဲ့ရပါတယ်ဘဏ်တွေကငွေချီးလို့မရတဲ့အခါမှာကိုဖိလစ်မောင်ခရက်ဒစ်ကတ်ကုမ္ပဏီတွေမှာကတ်တွေလိုက်လုပ်တယ်credit card ရဲ့သဘောတရားအရသတ်မှတ်ထားတဲ့အတိုင်းအတာတစ်ခုအထိအကျွေးဝယ်ယူနိုင်တယ်။ဒါကြောင့် credit card တွေအများကြီးလုပ်ထားတယ်။
credit card တကက်ကို 140 အသုံးပြုလို့ရပြီး တကက်ငွေကုန်ရေ နောက်တကက်ကငွေနဲ့ အကျွေးပြန်ဆက်တယ် ထပ်မံလိုအပ်လာတဲ့ငွေကိုတော့ မိတ်ဆွေတွေ မိသားစုတွေစီက ယူပြီး လုပ်ငန်းကိုစတင်ခဲ့ပါတယ် ဆိုင်ခန်းတွေငှားပြီး ဆိုင်တွေတင်မယ်ဆိုရင် အရင်းနှီးများမှာဖြစ်လို့ Charlotte မြို့မှာရှိတဲ့ ကုန်တိုက် shopping mall စေယုံ လေယင်ကွင်း အစရှိတဲ့ Lucy ကားတဲ့ နေရာလေးတွေမှာ ကောင်တာလေးတွေလိုက်ဖွင့်တယ် ဆိုင်ကန်တခန့်ရဲ့ဈေးနှုန်းနဲ့ကောင်တာတစ်ခုရဲ့ဈေးနှုန်းကတော့တခြားစီပါပဲ။ဆူရှီတွေကိုတော့ကုမ္ပဏီမှာပဲသူ့ရဲ့ဆူရှီလေးတဲ့ဝန်ထမ်းတွေကလေ့ကြပြီးတန်ရှင်းလက်ဆက်တဲ့ဆူရှီတွေကိုသူ့ကောင်တာတွေမှာတင်ရောင်းခဲ့ပါတယ်။ဆူရှီဟာခန္ဓာကိုယ်အတွက်ကယ်လိုရီထိန်းမိနိုင်တယ်ဆိုတဲ့အတွက်လူကောင်ကြီးတဲ့အမေရိကန်တွေလည်းဆူရှီကိုနှစ်သက်လာခဲ့ကြပါတယ်။ ဆူရှီရေရောင်းကောင်းလာတဲ့အခါကိုဖီလက်မောင်ဟာတက်ကတူတွေစစ်စခန်းတွေအထိပါဆူရှီဆိုင်တွေကိုထပ်မံတိုးချဲ့ပွင့်လှစ်ခဲ့ပါတယ်။လုပ်ငန်းစပိုင်းမှာအခက်အခဲတွေအများကြီးရင်ဆိုင်ခဲ့ရသလိုဝင်ငွေလည်းအများကြီးရရှိခဲ့ပါတယ်။ဒါပေမဲ့ပျော်ရွှင်မှုတွေတော့မရခဲ့ပါဘူး။သူနဲ့သူ့ဝန်ထမ်းတွေအယံပင်ပန်းခဲ့ကြတယ်။အောင်မြင်တယ်ဆိုတာနဲ့ချမ်းသာတယ်ဆိုတာမတူညီဘူးဆိုတာကိုလည်
ရှိတဲ့ငွေရေးကြေးရေးဆိုင်ရာအခက်အခဲကိုလည်းလွဲကူစွာကြော်ဖြတ်နိုင်ခဲ့ပါတယ်။ကိုဖီလစ်မောင်ကစာဖတ်တာဝါသနာပါတဲ့သူတစ်ယောက်ဖြစ်သလိုစီးပွားရေးမှာပြိုင်ဆိုင်ရတာကိုနှစ်သက်တယ်လို့ပြောပါတယ်။ပြိုင်ဆိုင်မှုတွေရှိလာမှကိုကအမြဲကြိုးစားနေမှာဖြစ်ပြီးအရေးသွေးကောင်းမွန်တဲ့ကုန်ပစ္စည်းတွေကိုထုတ်လုပ်နိုင်မှာဖြစ်တယ်။စားသုံးသူတွေအတွက်လည်းဈေးနှုန်းသက်သာမှုတွေဖြစ်လာစေနိုင်တဲ့အတွက်စီးပွားရေးအရပြိုင်ဆိုင်မှုတွေကိုအမြဲကြိုးစားနေတဲ့သူလည်းဖြစ်ပါတယ်။သူ့ဘဝကိုပြောင်းလဲပေးလိုက်တာကတော့အမေရိကန်နာမည်ကျော်စာရေးဆရာတစ်ဦးဖြစ်တဲ့ Jim Collins ရေးသားတဲ့ Good to Great ဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။ဒီစာအုပ်ထဲမှာအောင်မြင်တဲ့ကုမ္ပဏီနဲ့ကြီးကျယ်မြင့်မြတ်တဲ့ကုမ္ပဏီတွေကိုနှိုင်းယှဉ်ပြီးခွဲခြားပြထားတာပါ။အောင်မြင်တဲ့ကုမ္ပဏီဆိုတာအမြဲတမ်းနံပါတ်1ဖြစ်ဖို့ပတ်စံတွေအများကြီးရဖို့အတွက်ပဲစဉ်းစားတတ်တဲ့ကုမ္ပဏီမျိုးဖြစ်ပါတယ်။ကြီးကျယ်မြင့်မြတ်တဲ့ကုမ္ပဏီဆိုတာကတော့ရည်ရွယ်ချက်ကောင်းကောင်းရှိပြီးကုမ္ပဏီကဝန်ထမ်းတွေကိုဘလို့အကျိုးပြုတယ်လဲမိမိအတိုင်းဝန်းကိုဘလို့တိုးတက်လာအောင်ပြုစုပျိုးထောင်ပေးမလဲဆိုတာတွေစဉ်းစားတတ်တဲ့ကုမ္ပဏီမျိုးကိုခေါ်တယ်လို့ရည်သားထားပါတယ်သူဒီစာရီကိုဖတ်ပြီးဟီရှော့ကုမ္ပဏီကိုကြီးကျယ်မြင့်မြတ်တဲ့ကုမ္ပဏီတစ်ခုဖြစ်လာအောင်ပြုပြင်နိုင်ခဲ့ပါတယ်သူကုမ္ပဏီမှာအရင်သတ်မှတ်ထားတဲ့စောင်ပုတ်ဖြစ်တဲ့ဧည့်သည်ဒီပထမဆိုတာကိုဖြတ်ပြီးဝန်ထမ်းသာလျှင်ပထမဆိုပြီးပြောင်းလဲခဲ့တယ်။ဝန်ထမ်းတွေရဲ့ပျော်ရွှင်မှုကိုဦးစားပေးပြီးဆောင်ရွက်ခဲ့တယ်။ဝန်ထမ်းတွေမပျော်ရွှင်နိုင်ရင်ထုတ်ကုန်ပစ္စည်းတွေကိုကောင်းကောင်းထုတ်နိုင်မှာမဟုတ်ဘူးလို့သူကခံယူထားပါတယ်။ဝန်ထမ်းတွေကိုအလုပ်ချိန်နဲ့ကန့်သက်တာတွေမလုပ်ဘဲအလုပ်နဲ့ကန့်သက်တာတွေပြုလုပ်ခဲ့တယ်။ဝန်ထမ်းတွေကိုကြောသားရင်သာမခွဲခြားပဲဆက်ဆံတဲ့အတွက်ဝန်ထမ်းတွေစီကအကြံဉာဏ်အသစ်တွေလည်းရရှိလာခဲ့တယ်။အမေရိကမှာနှစ်စဉ်နှစ်တိုင်းပြုလုပ်လေးရှိတဲ့တစ်နှစ်စာအကောင်းဆုံးနဲ့အတိုးတက်ဆုံးကုမ္ပဏီစုတွေကိုလည်းအကြိမ်ကြိမ်စုခူးနိုင်ခဲ့သူတယောက်လည်းဖြစ်ပါတယ်2011ခုနှစ်ကအမေရိကန်သမ္မတဘာရက်အိုဘားမားကလွှတ်တော်မှာတိုင်းပြည်စည်းဝါးရေးနဲ့ပတ်သက်ပြီးမိန့်ခွန်းပြောတဲ့ပွဲမှာတက်ရောက်ဖို့အတွက်ဖိတ်ကြားခြင်းခံရတဲ့မြန်မာမျိုးသားတယောက်လည်းဖြစ်ပါတယ်ကိုဖီလစ်မောင်ကတနိုင်ငံလုံးစည်းဝါးရေးတွေကျဆင်းနေပြီးဝန်ထမ်းတွေရှော့ချနေတဲ့အချိန်မှာဟီရှော့ကုမ္ပဏီကဘာဖြစ်လို့ဝန်ထမ်းသစ်တွေတိုးချဲ့ခန့်အပ်နေတာလဲ။ဘာဖြစ်လို့ဒီလောက်တိုးတက်နေရတာလဲဆိုတာတခြားကုမ္ပဏီတွေကိုပြသဖို့အတွက်သူ့ကိုဖိတ်ခေါ်တာဖြစ်မှာပါလို့ပြောပါတယ်။ကိုဖီလက်မောင်ရဲ့လက်သုံးစကားလေးတစ်ခုရှိပါတယ်။လူဘဝဆိုတာတူတူလေးပါ။မိမိလုပ်နေတဲ့အလုပ်ကိုနှစ်နှစ်ခြိုက်ခြိုက်ပျော်ပျော်ရွှင်ရွှင်နဲ့လုပ်ကိုင်ဖို့အရေးကြီးတယ်။အလုပ်ကိုတာဝန်ကြီးတစ်ခုလိုမျိုးသတ်မှတ်ပြီးလုပ်နေရင်တော့အောင်မြင်မှုရရှိနိုင်မယ်မထင်ပါဘူးအလုပ်လုပ်တဲ့နေရာမှာလဲပတ်စံရဖို့တစ်ခုတည်းအတွက်တော့မလုပ်တင်ပါဘူးပျော်တဲ့အလုပ်မျိုးကိုရှာဖွေပြီးတော့လုပ်တင်ပါတယ်ပတ်စံတစ်ခုတည်းအတွက်ဆိုရင်တော့အောင်မြင်တဲ့သူတယောက်ဖြစ်လာဖို့ခက်ခဲနေပါလိမ့်မယ်လို့လည်းပြောဆိုခဲ့ပါတယ်ဒါကတော့လက်ရှိအမေရိကန်နိုင်ငံမှာအောင်မြင်နေတဲ့မ
မြမလူမျိုးတစ်ထည်တယောက်အကြောင်းပဲဖြစ်ပါတယ်။သူစူးစမ်းခဲ့တယ်လို့ကျွန်တော်တို့တွေလည်းစူးစမ်းခဲ့ကြမယ်ဆိုရင်သူ့လိုအောင်မြင်တဲ့စီးပွားရေးသမားတယောက်ဖြစ်လာနိုင်ပါတယ်။မိမိရှောက်လန်းလိုသောလမ်းကိုအောင်မြင်စွာရှောက်လန်းနိုင်ကြသူများဖြစ်နိုင်ကြပါစေလို့ဆန္ဒပြုရင်အောင်မြင်ခြင်းဆိုသည်မှာဒုမဟုတ်တန်းဝေအောင်လူတွေမှာချမ်းသာတယ်စင်းရဲတယ်အောင်မြင်တယ်ကြာရှုံးတယ်ဆိုတာတွေဟာသတ်မှတ်ချက်တွေပါကိုယ့်ထက်ချမ်းသာတဲ့လူနဲ့တွေ့ရင်ကိုဟာစင်းရဲနေမှာပါကိုယ့်ထက်စင်းရဲတဲ့လူနဲ့တွေ့ရင်ကိုဟာချမ်းသာတဲ့လူတယောက်ဖြစ်နေမှာပါဒါဟာသဘာဝပါပဲစင်းရဲတယ်ချမ်းသာတယ်ဆိုတာတွေဟာအတိတ်အကံကြောင့်ဖြစ်လာခဲ့ရတာလို့ပြောဆိုနေကြပေမဲ့အဓိကကတော့လူပါပဲလူတယောက်ချင်းစီရဲ့စူးစမ်းအားထုတ်မှုပေါ်မူတည်ပြီးပြောင်းလဲသွားကြတာလေဖြစ်ပါတယ်။ကဘာကျော်ကွန်ပျူတာဆော့ဝဲကုမ္ပဏီပိုင်ရှင်တထေးကြီးတဦးဖြစ်တဲ့ဘီဂိတ်ကပြောခဲ့ပူပါတယ်။စင်းရဲစွာမွေးဖွားခဲ့ရတာဟာတင့်ပြစ်မဟုတ်ပါဘူး။စင်းရဲစွာတည်ဆုံသွားရတာကတော့တင့်ပြစ်ဖြစ်ပါတယ်တဲ့။မိမိဘဝမှာအောင်မြင်မှုတွေရရှိလာစေဖို့မိမိကိုယ်တိုင်ပဲစူးစမ်းရမှာပါ။လောကကြီးမှာစူးစမ်းလို့အောင်မြင်သွားတယ်ဆိုတာပဲရှိပါတယ်။ကြာရှုံးသွားတယ်ဆိုတာမရှိပါဘူး။ကဘာကျော်သိပ္ပံပညာရှင်ကြီးအိုင်စတိုင်းကတော့အောင်မြင်တယ်ဆိုတာကြာရှုံးခြင်း99ရာခိုင်နှုန်းပါတဲ့အရာဖြစ်တယ်လို့လည်းပြောခဲ့ပါတယ်။ဘလို့ချီနေရောက်ရောက်ဘဝကိုအရှုံးမပေးဘဲရွှေပြောင်းလို့သမားဘဝကနေဘဝကိုအောင်မြင်မှုလမ်းပေါ်ဆွဲတင်ခဲ့ရင်အောင်မြင်မှုရရှိခဲ့သူတယောက်အကြောင်းပြောပြခြင်းပါတယ်။သူကတော့တန်းဝေအောင်လို့ခေါ်ပါတယ်။ရန်ကုန်မြို့မှာနေထိုင်သူတဦးဖြစ်ပြီးဆေးကုမ္ပဏီတစ်ခုကဝန်ထမ်းတဦးဖြစ်ပါတယ်ဆေးကုမ္ပဏီမှာသာအလုပ်လုပ်နေပေမဲ့ကိုယ်ပိုင်လုပ်ငန်းတစ်ခုကိုလုပ်ကင်လို့စိတ်ပြင်းပြနေသူလည်းဖြစ်ပါတယ်သူတစ်ပါးလက်အောက်ခံအလုပ်သမားဘဝနဲ့တော့သူလိုချင်တဲ့ဘဝမျိုးကိုရနိုင်မှာမဟုတ်ဘူးလို့ခံယူထားတဲ့သူလည်းဖြစ်ပါတယ်ဒါကြောင့်တရွာမပြောင်းသူကောင်းမဖြစ်ဆိုတဲ့ဇကားအတိုင်းထိုင်းနိုင်ငံကိုရွှေပြောင်းလုပ်သမားဘဝနဲ့ပြောင်းရွှေ့လာခဲ့ပြီးRedbury ဆိုတဲ့မြို့မှာနေထိုင်ခဲ့ပါတယ် Redbury ဆိုတဲ့မြို့ဟာမြမနေဆက်နဲ့နီးဆက်တဲ့ဒေသတစ်ခုလည်းဖြစ်ပါတယ်ရောက်ခါစားမှာဘာသာစကားအခက်အခဲကြောင့်အခက်အခဲများစွာနဲ့နေထိုင်ခဲ့ရပါတယ်ထိုင်းစကားနဲ့အင်္ဂလိပ်စကားမပြောတတ်ခဲ့တာကြောင့်ပင်ပန်းစင်းရဲစွာစောက်လုပ်ရေးလုပ်ငန်းတွေကိုလုပ်ကင်ခဲ့ရပါတယ်တရက်ဘတ်200ကနေ300လောက်အထိသာဝင်ငွေရရှိခဲ့ပါတယ်တရားဝင်လှုပ်လှုပ်ခွင့်မရှိတဲ့အတွက်အဖမ်းစည်းလဲခံခဲ့ရပါတယ်။သူတို့အလုပ်ပြီးလို့အိမ်ပြန်ရင်ရလာတဲ့ပတ်စံနဲ့စားတောက်စရာတွေဝယ်ယူပြီးစားတောက်ကြပါတယ်။သူနဲ့အတူတူအလုပ်လုပ်ကြတဲ့အလုပ်သမားများစုဟာမှုတွေကိုဝယ်စားကြပါတယ်။ဒီလိုနဲ့တရက်မှာမှုတွေတွေ့လို့ဝယ်ယူပြီးသူနေထိုင်တဲ့တန်းလျားကိုပြန်လာခဲ့ပါတယ်။အပြန်လမ်းမှာသူ့ကောင်းတဲ့မှုနဲ့ပတ်သက်တဲ့အကြောင်းအရာတွေရောက်လာခဲ့ပါတယ်။ဒီနေရာမှာမှုလုတ်ရောင်းရင်အလုပ်ဖြစ်မယ်လို့စဉ်းစားမိလာတယ်။မှုဆိုင်ပြိုးတဲ့နည်းပညာကိုလက်တွေ့သင်မင်းမဲ့လို့မရှိခဲ့ပါဘူး။မှုဆိုင်ပြိုးနည်းကိုကြားဘူးနားဝါရှိလို့စောက်လုပ်ရေးလုပ်ငန်းတွေကလွှစာမှုတွေကိုမှုလုတ်ဖို့အတွက်သွားယူခဲ့တယ်။ရန်ကုန်မှာရှိနေတဲ့ဆိုင်ပြိုးရေးအရာရှိတဦးဖြစ်တဲ့တငယ်ချင်းတယောက်စီဖုန်းဆက်ပြီးမှုလုတ်တဲ့ပုံစံမေးခဲ့တယ်။တန်းလျာရောက်တော့ပလတ်စတစ်အိတ်ထဲသွားစာမှုတွေထည့်ပြီးရေလောင်းထားလိုက်တယ်။နှစ်ရက်သုံးရက်လောက်ကြာတော့ပလတ်စတစ်အိတ်မှာမှုဝင်လေးတွေစပေါက်လာတာတွေ့ရတယ်။ဒါပေမဲ့မှုဝင်လေးတွေဟာတစ်နေ့နဲ့တစ်နေ့ကြီးမလာဘဲတဖြည်းဖြည်းနဲ့ပုတ်သွားတယ်။ဘာကြောင့်ဒီလိုဖြစ်သွားတယ်ဆိုတာစဉ်းစားကြည့်တော့ရေကြောင့်မှုဝင်လေးတွေပုတ်သွားတယ်ဆိုတာသိသွားခဲ့တယ်။ရေကိုလျှော့ထည့်ပြီးလေးငါးကဆန်းကြည့်လိုက်တော့နောက်ဆုံးမှအောင်မြင်သွားတယ်ဒီလိုနဲ့ပဲတရက်ပြီးတရက်မှုတွေထွက်လာခဲ့တယ်။ရရှိလာခဲ့တဲ့မှုတွေကိုသူနဲ့ဘဝတူအလုပ်သမားတွေကိုပြန်ရောင်းခဲ့တယ်။မှုနဲ့ဝင်ငွေရှာလို့ရတယ်ဆိုတာကိုသဘောပေါက်လာတဲ့အတွက်မှုဆိုင်ပြိုးရည်တွေကိုတိုးချဲ့ပြီးလုပ်ကင်ခဲ့တယ်။လွှစာမှုဆိုတာအလကားရတဲ့ပစ္စည်းဖြစ်နေလို့သူ့အတွက်အရင်နှီးများများမလိုဘူးဖြစ်နေတယ်။မှုတွေအများကြီးထွက်လာတဲ့အခါမှာသူတို့နေတဲ့Redbury မြို့မှာရှိတဲ့ကုန်စင်ဆိုင်တွေမှာလိုက်သွင်းခဲ့တယ်။ Redbury မြို့မှာနေထိုင်တဲ့သူတွေဟာစင်းရဲသားတွေများတဲ့အတွက်ဈေးကွက်ချဲ့ထွင်ဖို့အတွက်မ
Bangkok ကိုပြတ်မှတ်ထားခဲ့တယ်။ Bangkok မှာမြေနေရာငှားပြီးစိုက်ပျိုးရေးလုပ်ဖို့အတွက်မြေဈေးကအဆမတန်ကြီးမားတဲ့အတွက်မိုးစိုက်ပျိုးရေးလုပ်ကိုင်ဖို့အတွက်မဖြစ်နိုင်ပါဘူး။ဒါကြောင့် Bangkok မြို့စုံမှာရှိတဲ့အမိုက်ပုံကြီးစီချဉ်ကပ်ခဲ့ပါတယ်။ Bangkok မြို့အစုံမှာတစ်မြို့လုံးကအမိုက်တွေပြစ်ဖို့အမိုက်ပုံကြီးတစ်ခုရှိပါတယ်။ကိုတန်းဝင်အောင်ဟာသူ့ရဲ့မိုးစိုက်ပျိုးရေးလုပ်ဆောင်ဖို့အတွက်အမိုက်ပုံဘေးကိုရွေးချယ်ခဲ့ပါတယ်။ဒီနေရာဟာဘသူမှစိတ်ဝင်စားခြင်းမရှိတဲ့နေရာတစ်ခုဖြစ်လို့မြေငှားကားကတော့အလွန်သက်သာပါတယ်။သူမှုဆိုင်မဲ့တဲဆောက်ဖို့အတွက်အမိုက်ပုံပြီးလေဝင်လေထွက်ကောင်းတဲ့နေရာတစ်ခုကိုရွေးချယ်ခဲ့ပါတယ်။ပြီးတော့ထမ်းမင်တပင်အောင်မှာတက်ကယ်ရီနဲ့တဲကိုတိဆောက်ခဲ့ပါတယ်။အမိုက်ပုံပြီးရထွက်တဲ့မှုတွေဟာအရွယ်စားကြီးမားပြီးထွက်အားကောင်းတဲ့အတွက်သူ့အတွက်အကျိုးမြတ်များစွာရရှိခဲ့ပါတယ်။ထွက်ရှိလာတဲ့မှုတွေကိုဘန်ကောက်မှာရှိတဲ့စူပါမားကတ်တွေကိုတင်ပို့ရောင်းချနိုင်ခဲ့လို့အကျိုးမြတ်များစွာဖြစ်ထွန်းခဲ့ပါတယ်။မှုလုပ်ငန်းအောင်မြင်လာတဲ့အခါကိုတန်းဝေအောင်ဟာသူနဲ့ဘဝတူစောက်လုပ်ရေးလုပ်သမားတချို့ကိုသူ့မှုစိုက်ပျိုးရေးမှာအလုပ်ပြန်ပေးနိုင်ခဲ့ပါတယ်။ကိုတန်းဝေအောင်ဟာဝင်ငွေကောင်းလာပေမဲ့သူ့မှာစီမံခန့်ခွဲတဲ့အတတ်ပညာမတတ်လို့အောင်မြင်တဲ့စီးပွားရေးသမားတယောက်တော့ဖြစ်မလာခဲ့သေးပါဘူး။ဒါကိုသိတဲ့ကိုတန်းဝေအောင်ဟာကဘာကူလာသမဂ္ဂကကြီးမှုပြီးအပြည့်ပြည့်ဆိုင်ရာအလုပ်သမားဖွဲ့ကဦးစီးဖွင့်လှစ်တဲ့စီးပွားရေးထောက်ကူပြုသင်တန်းတွေကိုတက်ရောက်ခဲ့ပါတယ်။ဒီသင်တန်းတွေကသူ့ကိုဝင်ငွေထွက်ငွေအကြောင်းတွေအရင်းနှီးပြုလုပ်ရတဲ့ပုံစံတွေရောင်းအားအကြောင်းတွေနဲ့ရင်းနှီးမြှုပ်နှံမှုအကြောင်းတွေကိုသင်ကြားပြသပေးခဲ့ပါတယ်။အခုဆိုရင်သူဟာမှုဆိုင်ခင်းတစ်ခုရဲ့ကုန်ကျစရိတ်တွေတရက်မှုအထွန်းနှုံးတွေဈေးနှုန်းတွက်ချက်မှုတွေအပြင်ရရှိလာတဲ့ဝင်ငွေကိုဘယ်လိုသုံးစွဲမယ်ဆိုတာကအစစီစဉ်ဆောင်ရွက်နိုင်သူတဦးလဲဖြစ်နေပါပြီ။နေ့စဉ်နဲ့အမျှထွက်ရှိလာတဲ့မှုတွေကိုအလေးချိန်ချိန်တွယ်ပြီးသူ့ရဲ့ဖောက်တယ်တွေရှိတဲ့နေရာကိုကိုပိုင်မော်တော်ဆိုင်ကယ်ပေါ်တင်ပြီးလိုက်လံပို့ဆောင်ပေးနေပါတယ်။ဘန်ကောက်မှာရှိတဲ့စားတောက်ဆိုင်တွေကိုမှုသွင်းတဲ့အလုပ်ကလည်းသူ့အတွက်အကျိုးမြတ်များစွာဖြစ်ပေါ်စေခဲ့ပါတယ်။သူကဒီထက်ပိုပြီးအောင်မြင်ကြပါသေးတယ်ပိုပြီးချမ်းသာကြပါသေးမှုတွေကိုလိုက်လံပို့ဆောင်ပေးဖို့အတွက်မော်တော်ကားတစ်စီးဝယ်ယူဖို့လဲစံထပြင်ပြနေပါသေးဘယ်လောက်ကိုမစိုးရုံရုံကြည်ကြည်နဲ့လှုပ်ကြည့်ပါပျက်စီးဆုံးရှုံးသွားမှာဘယ်တော့မှမကြောက်ပါနဲ့အလုတ်ကလှုပ်ရင်းနဲ့အောင်မြင်မှုစီကိုခေါ်ဆောင်သွားပါလိမ့်မယ်ဒါကတော့ကိုတန်းဝေအောင်ရဲ့ခံယူချက်တစ်ခုပါအခုချိန်မှာရောင်းလို့ရတာအကုန်ဆိုင်မယ်ဒီလိုလှုပ်ဆောင်ဖို့လိုအပ်တဲ့ပစ္စည်းတွေလည်းအကုန်ရှိနေပြီအရေးကြီးတာကစိုက်ခင်းလုပ်ဖို့မြေကြီးပဲလိုနေတာစူးစမ်းရမှာပေါ့လို့လည်းပြောပါတယ်သူနဲ့ဘဝတူရွှေပြောင်းလုပ်သမားတွေသူ့ကိုအားကျနေတဲ့သူတွေကိုလည်းမှုစိုက်ပြူးရေးအတွက်လိုအပ်တဲ့ပစ္စည်းတွေမှုလုပ်တဲ့နည်းပညာတွေကိုလည်းပြန်လည်ပြီးတော့ရောင်းချပေးနေပါတယ်သူတို့စိုက်လို့ရတဲ့မှုတွေကိုလည်းကြည့်ကြပါတယ်သူတို့ကိုလည်းကျွန်တော်လိုကိုပိုင်လုပ်ငန်းလှုပ်ကြိုင်နိုင်သူတွေအပေါ်ဝင်ငွေရရှိလာတဲ့သူတွေဖြစ်စေချင်ပါတယ်ကျွန်တော်ကတော့အလုပ်ကိုစူးစမ်းပြီးလှုပ်ကြိုင်ဆောင်ရွက်ရတာကိုသဘောကျပါတယ်ကျွန်တော်သိပါတယ်သူတို့တွေကျွန်တော်လိုစူးစမ်းကြမှာမဟုတ်ပါဘူးဒါကတော့ထိုင်းနိုင်ငံကိုရောက်ရှိနေတဲ့ရွှေပြောင်းမြန်မာအလုပ်သမားတဦးရဲ့အောင်မြင်မှုရလဒ်တစ်ခုပါကိုတန်းဝေအောင်အောင်မြင်ခဲ့တဲ့အကြောင်းရင်းကတော့သူစိတ်ရဲ့နှိုးဆော်မှုတွေကြောင့်ပါစူးစမ်းရင်အောင်မြင်မယ်ဆိုတာကိုလည်းလက်ခံထားတဲ့သူတယောက်ဖြစ်ပြီးလက်တွေ့ကောင်ထဲပေါ်ခဲ့သူလည်းဖြစ်ပါတယ်မတိနားမလည်တဲ့ကိစ္စတွေအတွက်ပညာသင်ယူရမှာကိုလည်းမရှက်မကြောက်တတ်သူတယောက်လည်းဖြစ်ပါတယ်အောင်မြင်မှုရဲ့အစဟာဆုံးရှုံးခြင်းကလာတယ်ဆိုတာကိုသိရှိထားပြီးအကြိမ်ကြိမ်စူးစမ်းပြီးအောင်မြင်မှုကိုတည်ဆောက်နိုင်ခဲ့သူလည်းဖြစ်ပါတယ်ကိုတန်းဝေအောင်လို့မြေကြီးရေကြီးမှာအောင်မြင်မှုတွေကိုတည်ဆောက်နိုင်ခဲ့သလိုကျွန်တော်တို့တွေလည်းမိမိဘဝကောင်းစားရေးပတ်ဝန်းကျင်တိုးတက်ပြောင်းလဲစေနိုင်မယ့်လုပ်ငန်းတွေကိုစဉ်းစားကောင်းထည်ဖော်ပြီးလုပ်ကိုင်ဆောင်ရွက်ကြဖို့တိုက်တွန်းရေးသားလိုက်ရပါတယ်